ကစားသမားတွေရောင်းချခံရတဲ့ဆိုတာဟာအစမ်းမဟုတ်ပေမဲ့လွတ်သွားတဲ့၅ကပိုကြီးနေတော့အကြံခဲ့တဲ့ကလပ်တို့အတွက်အစမ်းဖြစ်နေမှာသိကြပါပဲဒီနေ့မှာတော့လွတ်သွားတဲ့၅ကပိုကြီးနေလို့ချောင်းဆက်မှာထိုင်ကုန်နေကြတဲ့ကလပ်တွေနဲ့၅အကြောင်းကိုပြောပြပေးတော့မှာဖြစ်ပါတယ် စာရီယိုမန်နီကလက်ရှိမှာဘွန်ဒက်စလီဂါကလပ်ဘိုင်းမြူနစ်နဲ့စီနီဂေါ်လေဗယ်ဇင်အသင်းတို့အတွက်ကစားပေးနေသူတယောက်ဖြစ်ပါတယ်။နွေရာသီတစ်ခုမှာလီဗာပူးတို့ဟာလစာပြဿနာနဲ့ကြုံတွေ့လာရတာကြောင့်မန်နီနဲ့စာလက်နှစ်ယောက်လုံးကိုလက်လွတ်ရတော့မယ့်အနေအထားကိုရောက်ရှိလာခဲ့ပါတယ်။ဒါပေမဲ့လည်းအသင်းကနှစ်ယောက်ထဲကတယောက်ကိုတော့ဆက်ထားမှဖြစ်မယ်ဆိုပြီးတော့စာလက်ကိုရွေးချယ်ခ
ဒီရိုနာဂိုလည်းလိုခဲ့ပြီးတော့ချက်စီဟာလည်းနောက်ထပ်တွေတပွဲတစ်ပိုင်းနဲ့ရှိနေခဲ့ပါတယ်။အခုလက်ရှိမှာဆာလာကဒီရိုနာဂိုလည်းလိုခဲ့ပြီးတော့ချက်စီဟာလည်းနောက်ထပ်တွေတပွဲတစ်ပိုင်းနဲ့ရှိနေခဲ့ပါတယ်။လူတော်များများမသိတာကသူဟာတချိန်ကနျူကာဆယ်ကစားသမားတစ်ဦးဖြစ်ခဲ့တာကိုပါ။ဂိုးသွင်းကောင်းတဲ့တိုက်စစ်မှုကြီးကအဲ့ဒီချိန်တုန်းကတဖို့ဖို့နဲ့ဂိုးမသွင်းခဲ့တာကြ
ကလီဗာပူးအတွက်ကစားပေးနေပြီးတော့ဒီဘရိုင်းနာကတော့မန်စီးတီးအတွက်အသေးသေးကစားပေးနေကြပါတယ်သူတို့နေလုံးကလက်ရှိလိဂ်မှာအတော်ဆုံးကစားသမားတွေဖြစ်နေကြပြီးတော့ဒါကိုမြင်တဲ့ချယ်ဆီကတော့အခုချိန်ကြောင်းမှာကတ်ငိုနေလောက်ပါပြီအစီအသင်းလို့ပါပဲအာဆင်နယ်အသင်းကလည်းအသင်းအတွက်ကစားသမားကောင်းဖြစ်လာနိုင်တယ်ဆာ့ချ်ဂနဘရီကိုဆုံးရှုံးခဲ့မှုပါတယ်ဒါပေမဲ့လည်းညံကောင်းတဲ့အာဆင်နယ်တို့ကဆန်ချက်စ်နဲ့ဝဲကော့တို့ကိုအစားသွင်းပလေးစေခဲ့ပါတယ်ဂနဘရီဟာပိုင်ရန်အတွက်အဓိကကစားသမားဖြစ်လာခဲ့ပါတယ်အတွေ့အကြုံရှိတဲ့တောင်ပံကစားသမားတွေနည်းနေခဲ့တဲ့အာဆင်နယ်ကတော့တောင်ပံကျိုးနေတဲ့ငှက်လို့ဖြစ်နေခဲ့ပါတယ်ဒီဂိုဂျိုတာဆိုတာဟာဝူးဖ်စ်ရဲ့နာမည်ကြီးကစားသမားတဦးဖြစ်ပါတယ်ဝူးဖ်စ်တို့ဟာ2018ခုနှစ်မှာပရီးမီးယားလိဂ်ကိုပါဝင်ကစားခဲ့ကြပြီးတော့ဂျိုတာရဲ့စွမ်းဆောင်ရည်တွေကပဲဝူးဖ်စ်တို့ကိုပထမရာသီမှာယူရိုပါလိဂ်ဝင်ခွင့်တနေရာရရှိအောင်စွမ်းဆောင်ပေးခဲ့တာပဲဖြစ်ပါတယ်ဒါကိုမျက်စိကျသွားတဲ့လီဗာပူးကတော့2020မှာခေါ်ယူသွားခဲ့ပါတယ်ဂျိုတာဟာအခုလက်ရှိမှာလီဗာပူးရဲ့အကောင်းဆုံးကစားသမားတဦးဖြစ်ပြီးတော့သူ့ရဲ့ကလပ်ဟောင်းဝူးဖ်စ်ကတော့ကိုရရှိဖို့အနိုင်နိုင်ရုံးကန်နေခဲ့ရပါတယ်ရောင်းချခဲ့တဲ့ပုံမှာလည်းအကြီးအကျယ်နောင်တရနိုင်ခဲ့မှာတော့အသေးချပါပဲအာရွန်ရမ်စေးဟာဘုံမောက်ရဲ့ကစားသမားဟောင်းတဦးဖြစ်ပါတယ်ဘုံမောက်တို့ကလိဂ်ကနေဆင်းရတဲ့အချိန်တုန်းကရောင်းချခဲ့တာဖြစ်ပြီးတော့ရောင်းချခဲ့တဲ့ပုံမှာနောင်တအနေငယ်တော့ရခဲ့ပါတယ်သူတို့ကလိဂ်ကိုပြန်သွားနိုင်မဲ့လမ်းကိုရှာဖွေနေတာဖြစ်ပြီးတော့အကယ်၍တွေးခဲ့ရင်တော့သူတို့ဟာ Aaron Ramsey ကိုပြန်လိုအပ်နေမှာအမှန်ပါပဲဘာစလိုနာကစားသမားရာဖင်ညာဟာလည်းတချိန်ကလီစ်အသင်းရဲ့ရောင်းချခြင်းကိုခံခဲ့ရပါတယ်ကစားသမားတွေရောင်းချခံရတာဟာအဆမ်းမဟုတ်ပေမဲ့လည်းရာဖင်ညာလိုကစားသမားကိုလက်လွတ်လိုက်ရတာကတော့ဆန်းခဲ့ပါတယ်ရာဖင်ညာပါဝင်ကစားတဲ့ဘာစလိုနာဟာဒီရာသီမှာရလက်ကောင်းတွေရရှိခဲ့ပြီးတော့ချက်စီအသင်းကိုတော့မှ3ဂိုးကိုမရှိနိုင်ခဲ့ပါသေးတယ်လီစ်အသင်းဟာဒုက္ခရင်းကနေရုန်းထွက်နိုင်ဖို့ရာဖင်ညာလိုကစားသမားရဲ့အရေးချင်းတွေလိုအပ်နေတာဖြစ်ပြီးတော့အဆုံးဖြတ်ချက်လောခဲ့တဲ့သူတို့ကိုသူတို့အပြစ်တင်နေမိမှာတော့အမှန်ပါပဲဟာဗေးဂလီယိုဟာဖူဟန်အကယ်ဒမီမှာရှိစဉ်ကလေးကလီဗာပူးအသင်းရဲ့ဖန်တဦးဖြစ်ခဲ့ပါတယ်လီဗာပူးလိုအသင်းမျိုးမှာဝင်ကစားဖို့ကသူ့ရဲ့အိမ်မက်ဖြစ်ပြီးတော့ဆူတောင်းကောင်းခဲ့တဲ့သူက2019ခုနှစ်မှာလီဗာပူးနဲ့လက်မှတ်ရေးထိုးခဲ့ရပါတယ်လီဗာပူးရဲ့ပထမဆုံးအသင်းနဲ့ပွဲထွက်ခဲ့ရပြီးတော့ခြေစွမ်းတက်လာတဲ့သူကြောင့်ကျန်ခဲ့တဲ့ဖူဟန်တို့မျက်ရည်နဲ့မျက်ခွတ်ဖြစ်ခဲ့ရပါသေးတယ်နောက်ဆုံးတစ်ယောက်ကတော့ Sebastian Haller ပဲဖြစ်ပါတယ်ဝါဆန်ကသူ့ရဲ့စနေနေ့ဇေနုံတိုင်းမဟုတ်ပဲပုံနေတဲ့ဇေနဲ့ Ages လက်ထဲအပ်ခဲ့ပါတယ်အနေအဆုပ်ပင်မဲ့ရွှေထုတ်တဲ့မြပဝါလေးဟာ Ages လက်ထဲမှာတောက်ပလာခဲ့ပါတယ်သူဟာ Champion League 9ပွဲဆက်တိုက်ကိုသွင်းနိုင်တဲ့ကစားသမားဖြစ်လာပြီးတော့ရောင်းထုတ်ခဲ့တဲ့ဝါဆန်တို့ချုံမွေးချငိုကျင်လောက်အောင်ငိုကျင်ရလက်တို့ပေးခဲ့သူလည်းဖြစ်ပါတယ်ဒီနေ့ပြောပြပေးသွားခဲ့တာတွေကတော့ရောင်းချမိလို့နောင်တရအောင်ဆော့ဆန်တမန်ကစားပြခဲ့တဲ့ကစားသမားဆယ်ယောက်ရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာ